ောင်းပရိသတ်ကြီးမင်္ဂလာပါဒီနေ့ဆောင်းရောက်ရှိနေတဲ့ဆိုင်လေးကတော့သူဝနအတန်သူ့မှာလမ်းမပေါ်မင်းတင်နဲ့မီးတုံးကြားမှာရှိတဲ့ရှန်ကလေးအကင်ဆိုင်ကိုရောက်ရှိနေရပဲဖြစ်ပါတယ်ဒီဆိုင်လေးမှာဆိုလို့ရှိရင်ဘာလေးထူးကြားမလဲအစားအစာလေးဘယ်လိုရမလဲဈေးနှုန်းလေးတွေကအသင့်တစ်ရှိရလားဆိုတာဆောင်းတဲ့တူလိုက်ကြည့်ရအောင်နော်မင်္ဂလာပါရှင်ညီမလေးမင်္ဂလာပါအမအမဒီဆိုင်မလေးဟိုဟုတ်ကဲ့လေးထူးခြားမလဲဘလို့စားစားလေးရနိုင်မလဲဆိုတော့ညီမတို့ပြပေးပါဟုတ်ကဲ့မမတို့ကကြတော့အတိကကြတော့ဒီမာလာအကင်ပေါ့နော်ညီမလေးမမတို့ရဲ့အရတာကကြတော့သူကရှမ်းအရတာလေးပေါ့နော်သူရဲ့အချင်ရလဲဆိုရင်မမတို့ကဒီဗမာပြည်ရဲ့အကြိုက်ပေါ့နော်ညီမလေးချင်းငံဆက်လေးပေါ့နော်ညီမလေးအော်ဟုတ်ချင်းငန်းဆက်လေးလောက်ထားဒီအသားလေးတွေကိုကြာတော့ဘယ်လိုမျိုးတွေနှံ့ထားလဲပေါ့နော်မဟုတ်ဟုတ်ကဲ့ညီမလေးမမတို့ကလေအရှမ်းမာလာအနစ်လေးနဲ့အမတို့ဟိုဟာငရုတ်ဒီလေးထည့်ပြီးတော့ပေါ့နော်ပြီးနှဲ့ထားတယ်ရှင်ညီမလေးအရတာလေးပေါ့နော်ဂျင်းရည်လေးနဲ့ကျစ်တုံဖြူရည်လေးနဲ့ထောင်းပြီးတော့နှဲ့ထားတာပါညီမလေးအော်ဟုတ်ကဲ့ပါအမဒီဆိုင်မာလေးဒီလိုအကင်လေးတွေပြတခြား signature အစားတောက်လေးအနေနဲ့ဆိုရောဘယ်လိုမျိုးလေးရနိုင်အောင်လဲဟုတ်ကဲ့ညီမလေးမမတို့အကင်ကအပင်ကကြာတော့မမတို့ကတခြားဟင်းပွဲလေးတွေလည်းရှိတယ်ညီမလေးအချောလောဟင်းပွဲလေးတွေအထောင်းလေးတွေလည်းရှိတယ်ရှင်ညီမလေးအော်ဟုတ်ကဲ့ပါရှင်အမဒီဆိုင်လေးမှလေဒီအကင်လေးရဲ့ဈေးနှုန်းလေးတွေကဘယ်လိုရှိလဲဆိုတော့ညီမချလာဖြင်းပြဟုတ်ကဲ့ပါရှင်ညီမလေးရေမမပြပြမယ်နော်ဟုတ်ကဲ့ညီမလေးဒါကြတော့ကြက်အစီဘူးပါရှင်ကြက်အစီဘူးက850ပါညီမလေးအော်850ဟုတ်ကဲ့ဟုတ်ဒါကျတောင်ပန်ကလည်း850ပဲเนาะညီမ850ပဲဟုတ်ကဲ့ဒီလေးရမစိုးเนาะဟုတ်ကဲ့ညီမလေးဟုတ်ကဲ့ဟုတ်ဒါကျတော့ကျက်သားလေးက950ပါညီမလေးအော်950 950ပဲရှိရင်ဟိုတောင်လိုက်တာဟုတ်ဒါကျတော့ကျက်အသေးက950ပါညီမလေးအော်ဟုတ်ကျက်အသေးဒါကျက်အသေးဟုတ်ဒါကျတော့ကျက်အမြင့်က350ပဲညီမလေးရေဟော350တောင်လိုက်တာဟုတ်ကဲ့ဒါကျတော့လေကျက်ချစ်တော်က950ပါညီမလေးရေအော်ကျက်ချစ်တော်က950ဟုတ်ဒါကြတော့ကြက်အရေးခွန်လေးက300ပဲရှင်ညီမလေးတချောင်းအကုန်လုံးကလေမာလာအနစ်နဲ့ပဲနှက်ထားလားအနှက်ထားတယ်ရှင်ညီမလေးဟုတ်မာလာအနစ်လေးနဲ့ပေါ့နော်ညီမလေးဟုတ်ပြင်ခင်ပြီးမာလာအနစ်လည်းထပ်တုပ်ပေးတယ်ညီမလေးဟုတ်မမတို့ကမာလာအနစ်နှမျိုးတုပ်တယ်ဟုတ်ကဲ့မာလာအနစ်နှမျိုးတုပ်တယ်ဟုတ်ကဲ့ဒါကြတော့ကြက်ဦးလေးက300ပါညီမလေးကြက်ဦးလေးဟုတ်ကဲ့ဈေးလေးတွေကလည်းရာကနန်းဆိုတော့အတင်းတင်းတော့ဖြစ်တယ်နော်ဟုတ်ကဲ့ရှင်ညီမလေးခုဆိုရင်တော့မှားထားလေရနေပါပြီအနက်လေးကမှွေးနာပဲတလားမာလာနဲ့တင်းတင်းလေးကဲအဲ့ဒါဆိုလို့ရှိရင်တော့ဒီအရင်ဆုံးတော့အဆောင်မစားခင်ပေါ့နော်ဆောင်းပိုက်စာလုံးဝကြည်သွားတယ်အကင်လေးနဲ့ပတ်သက်ပြီးတော့ဒီမှားထားနေပတ်သက်ပြီးရှင်းပြပေးမယ်ဒီဟာကတော့အကင်မှာဒါကတော့ငါးကင်ဒါကတော့ဝက်နံရိုကျော်ပြီးတော့ဒါကတော့ကွေးဆိုင်နဲ့ဒါကတော့မာလာဟင်းပဲဖြစ်ပါတယ်အနက်လေးတွေကမှွေးနေရပဲဆောင်းလည်းပိုက်တအားစနေပြီဆိုတော့စားတော့မယ်နော်ပရိသတ်ကြီးကိုလည်းစားပါအောင်ရှင်ဘာရင်စားရမလဲဆိုတော့မစားလိုက်မယ်ဒါကင်းမွန်ရေပွဲရေပွဲกินလေသူ့กินရလေထုတ်ထုတ်ထုတ်နဲ့ဦးမာသူကမာလာအရသာငရုတ်သီးလေးပါတော့လေချစ်ချစ်ဆက်ဆက်ကြိုက်တဲ့လူတွေတော့တော်တော်အဆင်ပြေပါသလားအဒီမောင်လေးတွေပြောရတော့နှမ်းမောင်လေးတွေပါပါလို့နဲ့တွေ့ရတာအရသာလေးရလေးစိတ်နေရပဲအဲ့ချိန်လေးနဲ့တအားဆောက်ကောင်းအင်းအကင်းနေစားရလဲမြန်ဟာပြီဆိုတော့အရင်ဦးဆုံးပြီးတော့မှားထားတဲ့ဟင်းလေးတွေလဲစားကြည့်မယ်နော်အရင်ဦးဆုံးမာလာဟင်းကိုအရင်ဦးဆုံးစားကြည့်မယ်မာလာဟင်းရတာလေးဘယ်လိုရှိမလဲလို့မြည်ကြည့်မယ်ထိတဲ့ကြွေကြွေးပါလေမာလာဟင်းဆိုပေမဲ့တကယ်ရှမ်းစားစားအောင်မတရုတ်နဲ့ဖက်ဆက်ထားအရသာလေးပေါ်ရယ်ပေါ့နော်သူကဆက်မယ်နည်းနည်းလေးထုံပြီးတော့မာလာရှမ်းကအရသာလေးဖြစ်တဲ့အတွက်ကြောင့်မာလာရှမ်းကကြိုက်တဲ့လူတွေလည်းဒီမာလာဟင်းလေးစားရတဲ့တော်တော်လေးအဆင်ပြေမယ်လို့ထင်တယ်။ဟုတ်ကဲ့မယ်နောက်ပြီးသွားရင်ဒါလေးကတော့ကွေးဆိုင်ပေါ့နော်ကွေးဆိုင်ကတော်တော်များများဆိုင်နေမှာတိတ်မရတတ်ဘူးဒါပေမဲ့
ီမှာတော့ရရဆိုတော့စားကြည့်လိုက်အကုန်လုံးကတော့လေမာလာအရသာလေးပဲဆိုတော့လေဒီရာလေးကိုလည်းမာလာနဲ့လှုပ်ထားတာဆိုတော့မြည်ကြည့်မယ်နော်တော်ရေးစားကောင်းတယ်သူကကိုယ်စားကဟိုပုံမှန်အရွက်ကြော်လိုမျိုးမဟုတ်ပဲနဲ့ဒီလိုမာလာဟင်းနဲ့ဆိုတော့လေစီလဲအများများရလို့မခံစားရဘူးဒီမှာလဲစားသူချက်ချောက်လိုမျိုးလေးနဲ့ကြော်ထားတာဆိုတော့လေအချင်းတော်တော်ပြေတာကောင်းတယ်ဟိုကိုယ်စားကဒီလိုဆိုင်များများမှာမတွေ့ဘူးကဲပြီးွားလို့ရှိရင်တော့ဒီဝက်နံရုံကြော်လေးကိုမြည်ကြည့်မယ်နော်သူကလည်းမာလာရတာဆက်ဆက်လေးဆိုတော့ဘယ်လိုနေမလဲတော့မသိဘူးမမအောင်လားပြောလို့ရှိရင်ငားกินနေတယ်ကြီးကြည့်မယ်သူကမာလာငားกินလေးဆိုပြီးတော့မဆလာလေးတွေနည်းနည်းပါတော့လေစားရတာပို့ပြီးတော့ကောင်းမဆလာအရစားရဲမာလာအရစားရဲနဲ့ဆိုတော့ငါးခင်စားရတာမအီတော့ပါလေပြေသွားပြီစားရတယ်လေအများကြီးဆိုတော့ဘေးရှင်းမှုခေါ်လိုက်မယ်နော်အမဘေးလေးတစ်ချက်လောက်ရှင်းမလို့ကဲညီမလေးရေဘယ်လောက်ကြာလဲညီမလေး19650ပါရှင်ဟုတ် 19650 ပဲကြာတယ် 2000 တော့မပြည့်ဘူးနော်အမဟုတ်ဟုတ်ရဲ့လားအများကြီးစားတာပါလေဝါပြိတ္တကြီးတကယ်ပဲအများကြီးစားထားတဲ့ဟာတော့မှာပဲဒီ19650ပဲကြာတယ်ဒီမှာကြည့်ပါဦးမအဒီဆိုင်လေးရတယ်ဒီမှာတော့အများကြီးစားရတော့မှာပဲ19650ပဲကြာရဆိုအရန်တန်နေပြီဖိတ်တက်တွေလည်းအများကြီးဒီဆိုင်လေးကိုတည်ပြီးလာစားတော့ချက်တော့ဖိတ်ခေါ်ပြီးပါဟုတ်ကဲ့ပြိတက်ကြီးအားလုံးကိုဖိတ်ခေါ်ပါတယ်ရှင်လိပ်စာကကြတော့ဒီတန်သူ့မလန်းမပုံမှာပေါ့နော်မိသုံးမှတ်တိုင်နဲ့မင်းတင်မှတ်တိုင်ကြားမှာပါရှင်ဒီတာမွေဖက်နေလာမယ်ဆိုရင်သူဝနပန်းချအကျော်လေးမှာပါရှင်ဒီစံပြစေးဖက်နေလာမယ်ဆိုရင်သူဝနရဲစခန်းအကျော်နားလေးမှာပါရှင်ဟုတ်ကဲ့ပါမအားဆိုလို့ရှိရင်နောက်လည်းအများကြီးလာစားပါအောင်မယ်ဒီလိုတန်တဲ့ဆိုင်လေးမှာအဝါစားရတယ်ဆိုအရန်ကြီးကိုစားလို့ပျော်ပါရဲ့ရှင့်မကျေးဇူးပါနောက်လည်းစားပါမယ်မဟုတ်ကဲ့ဟုတ်တော်တာကဲညီမဘလဖောက်ပြိတက်ကြီးအေးစောင်းလေးဒီနေ့စားတာအများကြီးကိုမှတကယ်ပဲ19650ပဲကြားတယ်ဆိုတော့ဒီဆိုင်လေးကအရန်ကိုတန်ပြီးစားကောင်းပါတယ်ဒါကြောင့်မလို့ညီမဘလဖောက်ပြိတက်ကြီးကိုဒီရှမ်းကလေးဆိုင်မှာလာစားဖို့ဖိတ်ခေါ်ပါတယ်နောက်ပတ်တွေမှာလည်းဘလိုဆိုင်တွေမှာစောင်းသွားပြီးတော့စားပြမလဲဆိုတာကြည်ရင်နဲ့ပြိတက်ကြီးလည်းလိုက်ပြီးစားကြပါအောင်နော်ကျေးဇူးပါတာ